ရောတူဘူဒေတာကို Google ကိုတင်မယ်ဆိုရှင်အဲဗာလဲ global wide ကိုသုံးမယ်ဒီမှာ open data ပါကျော်ရှိတယ် open data ကိုဖွင့်ရပြီး desktop မှာရှိတယ်တို့ရယ်ခုနကဗာလဲအဲ tobo data tobo ဆိုတဲ့ file csv file ကြီးပဲเนาะဒီမှာ all file data all file data လာ all file data လာเนาะ tobo data ယူပြီးလို့ရှိရင် open နဲ့အဲဒီနေရာမှာ point only data ထိမှာ point only data လာဒီအားလေးမှာတို့ကအဲ CSV မှာ file မှာက easy zone တော့ easy ပေါ့ node ရဲ့တို့ကရှင်းမှာထားတော့ node ရဲ့ရှင်းရထားပါတော့เนาะကျန်တာတော့မပြောဘူးဒီကောင်းလေးပြောမယ် start for line ကို1တော့မယ်เนาะဟုတ်လို့ဟမ်ဟော1ထားတဲ့အကြောင်းရင်းကအဲဒီလိုပေါ့ဒါလေးက OK ပြီးလိုက်မယ်အဲ့လို1မထားခဲ့လို့ဒီတိုင်းထားမယ်ဆိုလို့ရှိရင်ဒီမှာအစီအနေကြောပြီးလို့ရှိရင်ဒီလိုမျိုး delivery တွေကမပေါ်တော့ဘူးပျောက်သွားတယ်အဲအကြောင်းပေါ့เนาะစင်လေးသူ့ procedure one dollar လိုက်ခါမှာသူ senior တိုင်းပြန်ပါလိမ့်ရှိပါအဲ့ဒါတို့ရယ်ဟာမင်းတင်မဲ့ data က UTM ကိုတို့က UTM universal transformer ကိတာအင်္ဂနဲ့ခုနှစ်လုံးနဲ့ node ID နော် node ID ခုနှစ် ID 6လုံးလို့အဲ့လိုယူပြရဒီဂရီ minute second ဆိုတော့ဒီမှာတို့က geographic line လောက်ယူပြမယ်ဒီဂရီ minute second အချိန်မဲ့ဆို geographic line ပေါ့ဒီဂရီ minute second data တင်မဲ့ဆိုရင် Google ကိုတင်မယ်ဆိုနော်ဒီအောက်ကတပည့်ရည်သူအောက်က article ဖြစ်နေတယ်ခုက UTM data တင်မဲ့ဆိုတော့ U ဆိုနေလို့ U ဆောင်းကယူပြရမယ်you utm ရွေးဆောင်းကတူ40ခွန်မှာယူပြီးအမြန်နိုင်ငံဘယ်ဘက်ကရခိုင်တို့ဘာလို့ညာစစ်တူပါလဲအစ46ပေါ့ကိုကတော့ဒီ40ခွန်မှာယူတော့40ခွန်ယူဒီလမ်းတူကြီးအထူးကိုယူမြင်လူကြီးအထူးကိုတူတူဆိုနေလဲအောက်မှာ unit ကမီတာတူမီတာလေနော်ယူယူပြီးလို့ရှိရင် okay ပြီးလာအဲ grid ဒီမခေါ်ဘူးကွာကိုရတဲ့ grid ပြန်ဖြောင်းလိုက်မယ်ဒီတော့ nan no grid ပြန်ထားလိုက်မယ်ဒီမှာဒီမှာ point number 4တွေကတို့ကကုတ်ကလေးတွေထည့်ခြင်းနေဆိုလို့ရှိရင်တို့ကိုသွား right click ထောက် option သွားညာနေမှာ use attr attribute ပြောလား attribute ဆိုကုတ်ပဲပြောပါတော့အဲတူးထားလိုက် attribute တူးထားလိုက်ပြီးလို့ရှိရင်နောက် unit လေးရဲ့ meter meter ထားလိုက်တော့ okay ဆိုနေလိုက် yes ပြီးလိုက်ကုတ်ကလေးပြောလားအဲဒီဥစ္စာလေးတွေကဟိုတို့ဘာလဲတို့ကောက်တဲ့ data ပါじゃပါနော် drawing ပုံတင်မယ်ဆိုလဲခုလိုမျိုးယူပြရမယ်ဒါဆို file export ထုတ်တဲ့နေရာလေးအဓိကပါ import export ထုတ်လာနော်အဲနောက်ခါကြတော့နောက်ခါကြတော့ဗာလဲဆိုရင်ဟော export ထုတ်မှာ file file နဲ့တွားလိုက်မယ်ပြီးလို့ရှိရင် export ဆိုတွားမယ်အောက်မှာ export ရှိရပြီးလို့ရှိရင်အဲ better leader format better leader format ကိုတွားမယ်ပြီးရင်တို့က drawing file ထုတ်မှာမဟုတ်ဘူး google app ထုတ်မှာဖြစ်တဲ့အကြောင်းမလို့ kml kanset ကိုယူပြီးဒီ file google ကိုတင်ပါเนาะ okay ဆိုနေလိုက်ပြီး okay ဆိုနေလိုက်ပြီးလို့ရှိရင် desktop မှာစေမယ်စီမံတဲ့ဒီကောင်းလာပါလဲဆိုရင် tobo လာ tobo view ရေးလိုက် tobo google app tobo ကြီးကြီးဆိုစေဆိုနေလိုက်နော်အတန်းလေးတန်းပြီးသွားလိမ့်မယ်ခါစားဒီဒါ save ပြီးတောင်းနေရလေအပြင်တွေ့တယ်အဲအကြောက်ပြီးအဲဆိုရင်အဲ့ file ကိုဘယ်ရောက်လဲဆိုရင်ဘယ်ရောက်လဲဒီမှာလာတူကိုကြည့်ကြည့်တပည့်ကလေးနှိပ်ဖွင့်လဲရတယ်ဒါမှမဟုတ်လေဒီကနေ file over နှိပ်ဖွင့်လဲရတယ်တူတူပဲအဲ့တော့ကြည့်ရဲတူကိုကြည့်ကြည့်နှိပ်လိုက်မလားဆိုရင်တူတိုင်းထားတဲ့နေရာကိုရောက်ချပါတယ်ဒါကတူ UTM 3တောင်မလို့တူဒီကိုတင်ရတာဒီနောက်တူတိုင်းထားတဲ့ဟာလေးနော်ဟုတ်လားမှန်လားလေနည်းနည်းလေးတော့လွယ်တယ်အများကြီးလွယ်နော်ဟုတ်ဟုတ်ပဲချာတိဟုတ်ဒီမှာဒီမှာ FD ဟိုဘက်တော့ပြဟုတ်ဒီကြားထဲမှာတိုင်းတာတော့မှန်တယ်ဒီ area ထဲမှာလိုတိုင်းတာဟုတ်တယ်လေဒါလိုဟိုဘက်ကလည်းရောက်အောင်ဟိုဘက်ကလည်းရောက်ပါတယ်ဂျိုင်းပါပြဟုတ်နည်းနည်းရိုက်တယ်ဆိုနည်းနည်း rotate ဒီမှာလုတ်ပြရတာပေါ့နော်အဲကြားထဲပြင်ကြည့်ပြီးတော့တော့အဲဒီကိုနေ့ဘယ်နေ့မပြောင်းလဲလို့ရှိမှာအဲဘာဖြစ်ဖြစ်ကိုတိုင်းတဲ့ data ကို Google ကိုတင်လို့ရှိရင်ကိုလိုမျိုးလေးရောက်ပြတယ်ရမလားအဲ့နော်အဲ့ဆိုဒီနေရာလေးကိုပို့ဆေးချင်တယ်ဆိုပါတော့ဆေးချင်တယ်ဆိုလို့ရှိရင်အဲဒီမှာ print ပုံလေးရှိတယ် print ပုံလေးကိုနှိပ်ပါဒီပုံလေးကိုနှိပ်ပြီးတော့ save PDF ဆိုတာရှိရလား save PDF နေနေရတယ်ဒီလေးချန်နေမတော့တော့ဆိုရင်ပြတော့မယ် view တွေကိုတော့ပေါ့အဲလေးချန် save တယ်ပေါ့
ရှုရမယ်စကေးလေးချင်ရှုနာရီဖိကေးရှင်းပါ2ပါစိုက်ပါပြာခက်ထားပါဦးเนาะဒါလေးပြင်လို့မလို့ဒီတရားလေးလေချာလေးယူလာလေးဖြောင်းပြရတယ်ဒီလို option လားဒါလေးကြည့်တူရဲ့ option နဲ့ပြင်တူရဲ့မှာ option ကကြတော့ဒီထဲမှာလူပိုင်းချိန်လို့ရမလဲဆိုရင်တူ option ကကြတော့တူက general 3D တော့ 3D view လေးမလား degree minute second တွေ့လား UT ပါစေဖတ်မှပြောင်းလို့ရှိရင် UT ရဖြစ်သွားမယ် degree minute second degree minute second တော့ချိန်လို့ရတယ်ဗျာတို့အပြင်မှာအားလေးတွေတောင်းလိုက်တခါပြောလိုက်နော်အားလေးကို print လေးထုတ်ချင်တယ်ဆိုလို့ရှိရင်ဒီမှာ print ဆိုတဲ့နည်းပြီးလို့ရှိရင်ဒါ map option ကအော်ဒါ map option တွေ့တွေ့ map option နဲ့မှာ legend လေးတွေဖြောက်ထားလိုက်ပါနော် title ရဖြောက်ထားလိုက်ပါနော်ရပြီပြီး save ပြီးတည်းနေမလားပြီးလို့ရှိရင် desktop သွားအဲ document pdf ဒီဝင်ထားလဲ Google App Google App ရေးကြည့်တယ်နော်စေတနာလေးရ Google ကိုရောက်ပါမယ်ဟုတ်ပါပြီရပါတယ်ဆက်ပြီးရအောင်အဲ့ဆိုရင်ပြောက်သွားပြီလဲဆိုရင်အဲဒီ GG ဆိုတာလေးဒါလေးကို print ထုတ်ပြီးတော့ပြောက်ပေးရမှာပါရှိတယ်ပေါ့နော်ရပါလား Okay ဒါဆိုရင်ဒါဆို file ဟို Google ကိုတင်